အလုံးမဲမင်္ဂလာပါရှင် Alan's Go Story ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့စာရေးဆရာအက္ကစောရေးသားထားတဲ့စုံတီကြီးဥပဒါနဲ့စက်တော်ကောက်ချင်းဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာကျမတို့ရဲ့ Channel လေးကို Like and Subscribe လေးလုပ်ပေးဖို့တောင်းဆိုပါရစေရှင်ကျေးဇူးတင်ပါတယ်ရှင်အဖြစ်ကတော့ကျုပ်တို့ခက်ငငယ်ကဖြစ်ပျက်ခဲ့တဲ့အဖြစ်ပြကျော်မမီတလောင်တော်ကျုပ်အသက်12နှစ်13နှစ်လောက်မှာဖြစ်ခဲ့တာပေါ့ဗျာအဲ့ဒီတော့ကအကူကြီးတော်မှာလူပြိုပေါက်လောက်ပဲရှိသေးတာဗျအငယ်ကောင်ဆိုရင်9နှစ်10နှစ်လောက်အရွယ်ဂွေးတန်းလန်းနဲ့ပြေးနေတဲ့ချိန်ပေါ့ဗျာကျွတ်တို့ငငယ်ကနွေရာသီးဆိုရင်ရွာကကလေးတွေကလှုပ်တွေဝိုင်းကိုလှုပ်ပေးရတာထုံးစံပဲဗျကလေးတွေအတွက်တော့လှုပ်ကနှစ်မျိုးရှိရဲ့ဗျတစ်မျိုးကတော့ရွာထဲမှာမကြီးသီးမဲ့တွေကိုထုပေးရတဲ့အလုပ်ပါပဲဗျာကျွတ်တို့ကတော့မကြီးသီးအငါထုတယ်လို့ခေါ်တာပေါ့ရွာထဲကမကြီးသီးထွက်တဲ့အိမ်တွေမှာသွားပြီးတော့လှုပ်ရတာပါမကြီးသီးကိုတပိတ်တာ3ပြားနဲ့မကြီးသီးထုကြတယ်ဗျတချို့အိမ်တွေကတော့တပိတ်တာ4ပြားပေးတဲ့အိမ်တွေလည်းရှိတယ်ဒါပေမဲ့အဲ့ဒါလိုအိမ်ကနည်းပါတယ်ဗျတပိတ်တာ3ပြားဆိုရင်တရွာလုံးတပိတ်တာ3ပြားဖြစ်ကုန်ကြတာဗျတပိတ်တာ3ပြားဆိုပြီးတော့အထင်မသေးနဲ့ဗျမိုးမလင်းခင်ကလေးကသွားပြီးတနေ့ကုန်ထုတ်ရင်ညနေဆောင်ဆိုရင်14 5ပိတ်တာတော့ရတယ်ဒီတော့တရက်လောက်ရင်45ပြား5မုလောက်ကတော့အတားလေးပေါ့ဗျမကြီးသီးထုတယ်ဆိုတာကိုမျက်စိနဲ့မြင်အောင်ပြောပြရအောင်မယ်မကြီးသီးကိုခဲပေါ်တင်ပြီးတော့ထွန်သွားအတူကလေးနဲ့ထုရတယ်ဗျကွဲသွားတော့အထက်ကအစေ့တွေအသားတွေထုတ်ကြရတာပေါ့ဗျဒီလိုနဲ့တနေကုန်အဲ့ဒီနေရာမှာထိုင်ပြီးမကြီးသီးထုကြရတာမကြီးသီးအကျောတွေပါလေတင်းကြပေါ့ဗျာမကြီးသီးထုတာကဒီတိုင်းကြည့်ရင်လွယ်တဲ့တင်းရပေမဲ့ရေရှည်ထုရတဲ့အလုံးဆိုတော့ကြကြလှုပ်ဖို့မလွယ်ဘူးဗျာထုချင်းရှိရတူပဲတနေကုန်ထုတတ်တာဒီကြားထဲထုရင်းနဲ့လက်စာများသွားလို့မကြီးသီးတဲ့ကအစိတ်ကန့်ထွက်ပြီးမျက်နှာကိုလာမှန်ရင်လည်းတင်းအောင်နားတက်တယ်ဗျာဒါပေမဲ့ကလေးတွေဆိုတော့တယောက်နဲ့တယောက်အပြိုင်ဆိုင်ထုတယ်တနေ့ပြီးသွားလို့ကနင်းကဘယ်နှပိတ်တာထုနိုင်နေငါကဘလောက်ရတယ်ဆိုပြီးအပြိုင်ဆိုင်ထုကြတော့အချိန်တွေကကုန်မမသိကုန်ပြီးပြောမှုတော့ကောင်းနေဗျ။ရလာတဲ့ငွေငါးမှုတစ်ချက်ကိုလည်းကျုပ်တို့သုံးရတဲ့တို့မရှိပါဘူးဗျ။ကလေးများစုကတော့အိမ်ကိုပြန်ပေးကြတာဗျ။လက်ဖက်ရည်တစ်ခွက်ဆဲပြား၊အကြော်သုံးခုဆဲပြားရတဲ့ခင်မှာငါးမှုဆိုတဲ့ငွေကလည်းမနှဲဘူးကိုဗျ။မကြီးသီးထုရတဲ့အလုတ်ကအရေးတဲထိုင်ပြီးထုရပေမဲ့တနေကုန်ထိုင်နေရလို့ငြိမ်ကုန်နေရတာဆိုတော့ကျုပ်တို့ယောက်ျားလေးတွေနဲ့တိတ်မကြိုက်ဘူးပေါ့ဗျာ။ဒါကြောင့်မကြီးသီးထုရင်မိန်းကလေးတွေအထုများတယ်ဗျ။ကျုပ်တို့ယောက်ျားလေးတွေအတွက်တော့နောက်အလုပ်တစ်ခုရှိတယ်ဗျ။အဲ့ဒါကတော့ချက်တော့ကတင်းကောက်ရတာပဲ။ကျွတ်တို့ရွာရဲ့မြောက်ဘက်မှာရှိတဲ့ရွာရီစီကိုသွားရတာပေါ့ဗျာ။အဲဒီရွာရီမှာတဲချောင်းနဲ့မြေပြင်ကျဲတွေရှိတယ်ဆိုတော့ကျက်တုံတွေအတော်ဆိုင်ကြတာဗျာ။ကျက်တုံဆိုင်ခင်းတွေကကျွတ်တို့ရွာနဲ့အတော်လန့်တာဆိုတော့အိမ်ကနေမနှက်စောကြီးထားပြီးထမင်းတုံးနဲ့သွားရတာမျိုးဗျာ။အဲဒီတော့ကအိမ်ကလူတွေအကုန်လုံးကလည်းဘူးစုခရူတွေဆိုတော့အိမ်ရဲ့ဝင်ငွေကတိတ်ပြီးတော့မချောင်လေလောက်ဗျာ။အဖေလဲဆိုင်ရာဆိုင်တဲ့ငွေနဲ့ပဲတမိသားဆိုလို့စားတောက်ရတာမဟုတ်လားဗျာ။ဒါကြောင့်ကျွတ်တို့တွေကျက်တုံကောက်တင်းကောက်မယ်ဆိုရင်အမေကမငင်းတာပေါ့။ကျက်တုံကတဲ့ကောက်ရတာကလည်းမကြီးသီးထုတယ်လို့နေရိတ်ထဲမှာလောက်ရတာမဟုတ်ဘူးဗျ။နေပူတွေပြေးလွှားပြီးတော့ကျက်တုံခင်းတွေတခင်းနဲ့တခင်းကူးပြီးတော့ကတဲ့ကောက်ရတာမျိုးပါ။ကျွတ်တို့အတွက်တော့ရိတ်ထဲထိုင်ပြီးရွာတဲ့ကလူတွေရဲ့အတင်းပြည့်နေပြောပြီးမကြီးသီးထိုင်ထုတ်ရတာထက်နေပူထဲမှာပြေးလွှားနေရတဲ့ကျက်တုံကတဲ့ကောက်ရတာပို့ပြီးတော့ပျော်တာဗျ။အခုလည်းမနှက်စောစောအမေကျွေးတဲ့ထမင်းကျန်းနွေကလေးစားပြီးညီကို၃ယောက်ကျက်တုံကတဲ့ကောက်ဖို့ပြင်ဆင်ကြတယ်။ကျွတ်တို့တောရွာတွေမှာကညာကကျန်းတဲ့ထမင်းကျန်းကိုမနှက်ကြတော့ချီပြီးစနွေးမုံနဲ့စားလေးနည်းနည်းထည့်ပြီးနေပြီးရင်တဲဦးတွေကိုစီပါလီကလေးထည့်ပြီးခက်မြမြန်နှွှေးစားတဲ့ထမင်းကျန်းနှွေးကိုပဲမနှက်စားအဖြစ်စားကြတာဗျထမင်းကလည်းကိုယ်လျာစံကိုအိမ်မှာပဲမောင်းနဲ့စံဖွက်ပြီးချက်ထားတဲ့စံကျန်းဆိုတော့လုံးလုံးထွေးထွေးကြီးပေါ့ဗျာအဲ့ဒီထမင်းကျန်းကိုပြန်နှွှေးလိုက်ရင်တော့ပျော့ပျော့လေးနဲ့စားလို့ကောင်းသွားတယ်ထမင်းနဲ့တောင်တူပါသေးတယ်ဗျအဖေကတော့မနှက်စားစားပြီးရားထဲဆင်းသွားပြီးဆိုတော့ကျွတ်တို့ညီကိုတွေလည်းထမင်းကျန်းနှွေးကိုမကြီးသည့်ချက်ကလေးနဲ့ခက်မြမြန်စားပြီးအိမ်ကနေထွက်လာခဲ့တာပေါ့အကိုကြီးကဖြင်းချမ်းလွယ်အစုပ်ကြီးကိုလွယ်တောင်းကြီးတလုံးပိုက်ကျုပ်ကခန်းတောင်းတလုံးဆွဲပြီးအငယ်ကောင်ကတော့ခုနှစ်အိတ်ပိုင်းကလေးခေါင်းပေါ်တင်ပြီးတောင်းရောက်သားချီကုံသွားခဲ့ကြတာပဲဗျာတော့ကကောင်းနေဆိုတော့ခြေလန်းကလည်းအပြေးတစ်ပိုင်းနှီးပါမြန်နေဗျာကျက်တုံကတဲ့ကောက်ဆိုတာကခြေနှင်းလို့မရဘူးဗျာကျွတ်တို့လိုပြန်ကောက်တဲ့လူတွေရှိတော့သူ့ထက်ကအလှရက်သွားပြီးကောက်ရတယ်မဟုတ်လားဗျာနောက်ကျရင်အရာနေတတာထုံးစံပေါ့ကျက်တုံကတဲ့ကောက်တယ်ဆိုတာကနွေလေလောက်ဆိုရင်ကျက်တုံခင်းတွေကရိတ်သိမ်းကုန်ကြပြီဗျရိတ်သိမ်းတဲ့ကခင်းထဲမှာကျက်တုံတွေကျနေခဲ့တယ်ရိတ်သိမ်းပြီးကျန်တဲ့ကျက်တုံခင်းတွေကိုအခင်းပိုင်ရှင်ကကတဲ့တကကောက်သေးတယ်အခင်းရှင်ကောက်ပြီးလို့ခြေနဲ့ပြီးဆိုတော့မှကျွတ်တို့လိုကတဲ့ကောက်တဲ့ကလေးတွေကိုပေးကောက်တာကျက်တုံခင်းတွေကိုအခင်းရှင်ကပေးဝင်ပြီးဆိုရင်ဖြင့်ကျွတ်တို့ကတဲ့ကောက်တဲ့ကလေးတွေအလူရပြေးဝင်ကြရတယ်ကျက်တုံစိုက်ထားတဲ့ဘောင်လေးတွေကိုတသားချောင်းအချုံလေးတွေနဲ့ထိုးချစ်တူးဆွာပြီးတော့ကျက်တုံနှုတ်တဲ့လူတွေကြံခဲ့တဲ့ကျက်တုံဦးသေးသေးလေးတွေစိုက်တဲ့အခါဘေးရောက်သွားတဲ့ကျက်တုံကလေးတွေကိုရှာရောက်ဖွေးရတာပေါ့ဗျာ။ရတဲ့အခါမှာလေဦးကြီးဦးကောင်းထက်ဦးတီတီညက်ညက်ကလေးတွေရတာများတယ်။ဒါပေမဲ့လည်းကျက်တုံဆိုတာဘလောက်တီတီစားလို့ရတယ်မဟုတ်လား။က
高楼下来的这栋个利瑞个楼梯的利瑞，没那么把利瑞收了，边养路没压位没，一三五得了那那老多普通把那边，下来的这栋那个没干是高瑞特别，啊，几地瑞水比了得得顶那边。这栋奶奶阿龙姐家家了，阿超男比了因啥物事呢？开业月克里瑞有家了，这栋钱省那边，阿地里瑞有家了，是随便都没有偏楼啥的。来三找这栋里瑞处理下那边，就这个里瑞大妈阿里这栋里瑞啥家那边，这栋个蛋糕大个干奶奶啥呢？过都没帮忙，这栋不老实的来说啦，门面还木好啦。第二，三房我都穿的都没比，这栋我克里瑞都穿的单都比五个颇有样样个嘞，表现的可棒那边。他们带兵瞄了他路来没压边么？他看着离这栋房的窟窿堵路的楼嘛没压来，撇着打呗。谁谁谁呢？俺娘打来都压了，你不记得吗？面试人嘞，来人人嘞都压嘞。这栋屋里的楼包哪位所以？他看表压边哪边？木构都爬干都嘛，照堵嘞堵嘞，照压路表嘞表没干。这栋这栋堵人，这栋追嘞表呢？堵堵老白你妈边。刚刚见到他看着离这栋那么比得近，啊，看女人嘞对着把要边。阿里卡看半身啊，就都跟李瑞哥姑闹开呢。明天搬这栋楼比了，你来搬家了。阿些刚刚嘛，这栋没撇掉边，就都老干杯杯呢。这栋那个奶奶爸爸快会毕业边，阿看半身面苏干了，没动动家吧哦。提卡虽呢，这栋阿龙吉阿龙刚人下得大包边。查来谁家的卡没对样的包？他卡的里苗根的对呢，刚刚没买票。苗根苏那个这栋屋个没有呗，这栋谁瑞哥修的阿看苗边。阿里路阿坎家了，这栋屋个啥有样了？后边，这栋面对现代味了，新登陆过来一等人出来嘞，老多这栋人阿搬搬来呀，阿里阿搬来个是里对现代了嘛，牛腩片套有嘞阿坎包边，阿里路牛坎啊，牛腩吃的青嫩对味松软，这栋楼个里对个阿坎新啊，可看得着边，新登陆个呢，这栋牛腩个套有样了个牛腩吃的路可那边，阿里路牛腩特别硬了，阿坎新啊牛这个手臂。在那新单位，这栋面的奥卡物流就都比嘞。苗南特别在那这栋屋高了，就都靠跨物流跨嘞。都阿苗边在大说了，这栋屋个地段么只有包边，比如木兰这栋也比那嘛。屋个里的地里里跨跨为物流边，这栋屋个地么几乎说明没啥物了，先别话嘞。阿达路苗南这这看那中心了，干都比他么包边。高登高的路来高些么路边呢？这栋屋里明明啥啥啥的占用好了，得就阿看新里家了。格里瑞个开播年年得当，阿肯内让北门南庙西边一边，迪卡家罗来肯北岸的庙里亚拉旁边，德卡德里罗来西岗文边罗，阿肯内高德文高开那边，就做人家当做庙主家罗，迪罗西堡西右没西旁边，格里瑞所以诺肯北岸庙边嘞，德卡德里所以呢，都罗亚塔来这栋里提卡呢，都要过来的手拿手背来打边，大家这栋高登高端人，拉不拉几边亚的苏拉没西旁边，当格里德龙埃克里德伊家罗阿边尼瓦亚在打边。嘿，格里瑞贝多加姆罗嘞！就做尼个比罗尼那个乌巴达吉兰奥人边，哎，龙阿罗乌巴达在个超市尼巴老贝水马旁边，这栋高登高姆罗乌巴达耶，哎个，他说作为阿里来看没？乌巴达巴来罗姆罗嘞，就做路这栋来高姆罗那边，这栋高门虽那么高喏，就边表来着乌巴达个表演，这栋么高八卦，我阿里原本嘛暖阳木西的家路多几门罗八卦，这个表阿罗乌巴达。这栋么高不少呢，就都能来看。第六呢，就都尼姑能要干西干那边，乌巴达干了，如今前两年那干呢来拉开了包边。看那个片边了，这栋看见个对面的个明尼亚边边。再瞧看那个老表边了，年纪略微将那边买。再瞧看那个了，新人内容么西地那边。就都在扫了路人干了，一看半身的么西了嘞，这栋看那个三边都包那家边包边。就都尼姑人来头前里人呢，这栋晒他的包牛来包家了包。第三天内个高登东里个高比的天内说了，这栋啊对面要边，关键这口老马嘞，就到路这栋高的隔离里，阿面积外围边，路基里嘞八大地里边，你的朋友这栋高大大嘛，当都我倒霉亚地了，谁在家了旁边？你阿来补那边，白家来杀那边，湖北个天内嘛，这栋多高家嘞，就到岳家铺的有多没几多人嘛，变烂家里边，哈，没弄你们比得有哪个，俺路上他们杀了么了？都罗他们三门说了呢，就都来留了三人些，被都罗呢来多加了包边。这栋三间子也苗板那么了，长的长细的边，就都话了照长路口啊。而且长啊，面积这个呢，可能几百层呢，细些呢边，长个半个嘞，留的也么干面那边，长的小多，照东照大的七八位边。路亚的手边买，
Chang kapa pa ka changa niyik de bia. Eri niya ma le le jan si kali rui ka ai ni tato. Tamna khen lo nipu thare jato kali rui dwe oe se kali lu pya niya po bia. Jato jwa ka kali rui ka ro eri jau ai li nabi ma tamen su za le shi e bia. Jato ngau te chen na tu ta ngaa bian kao cha bi me tamen sa na re chen sui no alon tai tai wu ne sa cha re bia. Jau yi ai li de ma len nai se bi ro shi ai bi na ka jau pya cha ji po ma wain bi tan cha re. Biro pala re tamen dao deo pye bi sa ja tau cha ra po bia. Aku ke lo jojo ay ma po di ro tamen dao de ka ngap yo pa yin pa pala hin pa lu gore ayua pa pa cho cho pa ji re ne thong la cha ra miya re bia. Da yu ari ta jen nui su ro pyo siya le ma lu po bia. Go hin shi miya sa tu tamen yu sa di lu ne be sa tau cha ra po. Me ji su ra shua re ma da ro sin ye de tu bia tu tamen dao de ma hin so bi me me ya ya ma pa da po. Aku le tamen dao pye lai bi me sa ne ngyu di chao atang li re be pa re. Jane tu li le di lu ba be bia. Di yu wane ma hien kong song haro chuk tu be bia. Dane tu miya ri ne miya ta bi sa ra po. Tamen sa re ka atu miyo le lu re. Atu haro kona ka chuk tu sha lu sha ta re. Jatun u titi li ri ko si si bi. A long lai kai wa cha ra ba be bia. E rong haro jatun sa ye nipu kanai ne. Si mi jen mu so ra ko ti lu ra mo bu bia. Tamen ne hien chao chao so ro. Jatun sing li wa lai tam yu ga le. So so bi bi chate so bi sa cha ra. Meji. Mihin nga le ma kao ma la kwa, cho, tu ima ame chao pao ke ne kwa, ame ta nene yu sa kwa. Ae ne ka ima ame chao pao ke miya, ame chao pao ko ke miro atari ko mua bi ame ka tepi lai te. He ma kao ne ame jiu ta nara ne, chou le ame chao de miya tepi lai pa yo. Me ji ka tamen leta song ne chou bi re ame chao pao nene yu bi ro, ta niya ko ta toare bia. Chao ka ta pa na ma pao ni re, te maang benji si ko po bia. Te maang benji che ye ma ari tamen nui ko toa po ne bia. Chotu le tu sa niya po bia. Meji ka nao to bian laare. Hikao meji era ba ta lo da le kwa. Te maang pe ngaa nam minji go tamen toa jui ra le kwa. Meji sa kao ja ro shuare ka kalirui ka ta biro si ja re bia. Jo ka ro mi yi bao bia. Ni bao meji ya eri lo tamen jui ro ba piat le kwa. Meji ka tamen wai ngaa lu re ko ji yin. Minu ka ngaa ro shua ta re mo lo. Minu ko pio bia me. Te cha yu a ta re sui ngaa pio bia ma ma po. Pio ma pia pio sa ma meji ya. Ba pia lo rong kwa. Di lo kwa, ngā yī ngā jatong kao ta tēmī yā kwa. Dane kā ngā jatong kao yī nāo jā tōrē kwa. Mīnō kao niā lē īn bian tōā wī. Dane ngā tiāo tē kata tō bian lā rō. Ado jī tiāo kā tamien lētā sō sā lāo nē. Di tē bēn jī āo jī mā thai niā kwa. Ngā lē tī jī lō tōā jī rō. Ado jī kā di tē bēn mā nī rē nā jī kū tamien chui bī rō. Jatong nē mīmīyā kao yā bā Ari tepien chie ma tamien lata sao si pong na vi hi. Ngā tibi, ta chao mi tiyan na ye chato mi miya ya rao. Hau ta bua la kao ya. Tu miya re chato mi ya u so hi nao ma. Ngā ka chato ta taong lao to ni song ya re kwa. Aku mina ki ni nao ma. Chato taong to wa cho ni bi. Chau le meji chato taong o chi yin. Hau pa kwa. Ta so ngā le lo me hi. Chau le tamien lata sao ko kai mi ame ta chao ne mite ya lai bi ro. Aku ji ka chato go chi yin. Meji shao piora mi mo lo yong ne kwa. Ala ka tamien ni piong di ni ya. Ta cha yu a ta ka le. Ho pa, sa siya siya sa za ma. Pa na ma ma shi wa kwa. Ta me nui go pa ya say dui we sa ra ba. Ta me wain ka ba du ma ma yong bi me. Jo ka ro, ta miu ri shong bi ta pya. Ta ne we ta me lo kain bi me te ta ya lai te. A nge ka ngā le jo nao ka ni lai ke re pya. Te maang bin ji ka ta tan pa lao taong si ni bi me ma ti ro ba u. Chao gan bi ma pao ni ya so ro. Ta me dui ka si tai sa lu po ni bi pya. Jo ne a nge ka ngā le ta bin ji a ku toa lai te. Ta lo me ko le ta lo chane. Lo chane so yin le lo po kwa, shor tamen. Ngay ka ngā chou le te ka tamen ni ame chao po yu biro. Kona ka meji pong thare anna ma toa pong ne bia. Biro tamen pong shi ma song chong thai yin. Titi cha cha la o chi ni di ra. Chou le ngay ka ngā chi yin. Ke, chato miya miya biba so vi su tao no. Ngay ka ngā bari mano mati u shu ni e bia. Biro ma chato nyi ko le tamen wan si ko piang le la ke ra po bia. Te mao bengji ya ni le tra kebi me palo le mtiu. Chok jo gong go li yi te cha wui gane tai doare bia. Jo te chan long le piang gane cha te inu ta ta mi re. Ta ne ni go ni o kata to piang la ke jare. Ta men sa biro eri chang bi mawe kana na jare bia. Sa tau bi te yi te mo eite tu a le eipo bia. Chato miya miya sha biye lu re ta ei nai jara ba bia. Ma eite lu re ka ro po go pen lan ji jare po bia. So lo jana ka sha bi ta po go pen lan ji re su re sa ka jai. Nga ro pe ken paang palu ya ke ra. Pena ka tau ma chetong pana long tui ra so bi, a xa ta khami bian bio cha rao bio ra ba. Kana da piyo na bi no long an bian sa bi bia, di ka ma nene ji re ka li ri ka bio cha re. Duri chetong ya nene bi kwa,
ทอร์ราจีเข่งเอาเว้นเก้าใจอย่างกว่าหาแบบเชื่อบ้างมั้งล่ะทอร์ราจีก็ตัวเข่งเอาเว้นเก้าทำมาใจผู้ใหญ่เนาะคุณเล็กคุณไม่ผิวมั่งหรอกล่ะงาตีว่าอะไรกว่าทอร์ราจีก็เกษีเนี่ยกว่าตัวเข่งเอาตัวเมียเว้นเก้ามาสู้ล่ะตัวกูรันเก้าเต็งเก้านี่ละทำไมตัวกูมีสิทธิ์จะพักกันเลยเต็งสวยบีร์เนาะเมื่อนี่ละสู้เราเพิ่มเมียบ้างมั้งเลยกว่าอากูเชิญสุนเลยสาดเอาไปช่วยเปลี่ยนตัวเราไปกว่าทอร์รี่เว้นเก้าเราไปดูตีมา
Dilo ne atat ji bai ne lao be dodwa ji akhen bak ko twa ja da bo. Chou ne ngai kaung a ro dodwa ji akhen ma yauk khen takhen ma jet ton ne sha bi ni khen ja ba yo. Ho lu re pyo de dai dodwa ji akhen ma jet ton ne a mya ji chan de de. Ako ji ro mya khaung ngai sai bi a chou man da tu lai taung ne ko pyet the lai ne lou ni ja ra. Ako la di ma talon a ji ji be. Ngai pya lo twa ji ro takhe a ji ji be pya jet ton nau de tu de chan ngai da ni ma. Ngai kaung a that tu yin a di na ma de. จะต้องลีลงทักยาเลยเปล่าที่เขียนในสุราปัญเชมชีรอุสุรอตัวมีอะไรต้องลีงาเก่าเก่าเต็งเก่าทาบิตาอ่ะเขียนเลยเปล่าอันเงี้ยกองตัวไรจะต้องปนิดาสุรอเจ้าเต็งเต็มมังเป็นจีกันนั่นมีสาวสาวตาละแต่มาหมดนับพอทารายจะต้องเนี่ยทบีนิดาลาสวิเจ้าเพียอ๋อนี่มีปาติเลยเปล่าอากูเลยเจ้าหัวกูตัวสามเลยเปล่าเอ๋ไม่เอริบกูตัวสามอ่ะจะเป็นกูตัวสามไหมอันเงี้ยกองในเจ้าเนี่ยลูกเคยไปรอตู้จ่าเลยเปล่า จะเลยยาเจนโซเนตุนี่นะสุรอเงี้ยกองนั่นที่มันทำไม่เบาเปล่าแล้วต่อมาเงี้ยกองเป็นนักลงยาตะเลยสวีเล่นจีไรต่อเงี้ยกองมันตื่นเราเงี้ยกองเงี้ยกองไม่ไปเอาตัวเลยจะตอนตามไปจังเงี้ยไปเงี้ยกองอ่ะไปเอาตัวมันมาตื่นเปล่าแต่ในเจ้าเล่นไม่ได้ทายไปรอสายเข็งจีจะเข่งกูเล่นจีอะไรบ่สายเข็งอ่ะมีเปลี่ยนยังจีสุรอหูสั่นหนาถิ่นยังในยาบาร์เลยถ้าไม่เงี้ยกองกูจะลืมยังหนาจะเข่งจีไปไม่มาตุยยาวเปล่ามาหูตีเบา ที่อันนี้ถ้าตัวไอ้สวยน้ำมากุ้ยเนี่ยมาตัวยามาบ่ไม่รู้เราไปรอเปล่าตัวอะไรเจ้าเลยจะต้องเขียนเองแต่เขียนเนี่ยแต่เขียนยันตัวไปรอเงี้ยกองไล่ชายอะไรแต่ชาจะต้องดูเรื่องรูเรื่องไม่เลยเงี้ยกองมาตัวอยู่เลยเปล่าเจ้าเลยกูมาจะโทรลิปูบันตัวละแต่ในทั้งเมื่อสานาเรนี่ยามาชิมลาสวีตัวจีรอเลยอะไรเนี่ยมาลูดี้ยามาไม่ใช่เปล่าเจ้าเลยใส่เขียนแต่เขียนเปลี่ยนเสียงพี่ชาไปไหมเงี้ยกองมาตัวอยู่จะโทรสวยนี่ไป
အမလေးပြေးကြပြေးကြဟိအကိုကြီးတို့သွားတဲ့ဒေါ်ထွားကြီးအခင်းတွေကအော်တန်တွေကြားရတယ်ဗျာပြီးတော့အဲ့ဒီအခင်းမှာစက်တော်တူးနေလူတွေအကုန်လုံးပြေးကြလွှားကြနေပေါ့ဗျာကျွတ်တို့လည်းဘာဖြစ်တာလဲဆိုပြီးထားကြည့်မိရဲ့ဗျာအကိုကြီးကစက်တော်တောင်းကြီးပိုက်ပြီးကျွတ်တို့စီကိုပြေးလာပါလေရောကျွတ်တို့နားရောက်တော့ဘာနဲ့မှမတိုက်မိပဲအရှိကိုဂျွန်းပြစ်ပြီးကြာသွားတယ်မြေပေါ်မှာလည်းသုံးလေးပတ်လောက်လှည့်ပြီးကြာသွားတာဆိုတော့စက်တော်တောင်းကြီးလည်းပြုတ်ကြတာပေါ့ဗျာစက်တော်နှွေးဆိုရင်လည်းမြေကြီးမှာပြန်ကျဲသွားတော့တာပဲအာတေပါပြီနားလိုက်တာကျုပ်လည်းအကိုကြီးစီပြေးသွားပြီးအကိုကြီးကိုထူလိုက်တော့အကိုကြီးကလက်မရှောင်နိုင်အောင်ဗျာအကိုကြီးရဲ့ညာဘက်ခြေချင်းဝက်ကလဲထွက်နေရဗျာအကိုကြီးခြေထောက်ကနောက်ပြန်ချီနှီးပါဖြစ်နေပြီခြေတလုံးကအတဲ့ဆိုပေမဲ့ခြေဘဝကအပြင်ဘက်ကိုလဲထွက်နေရဗျာဘလောက်နာလိုက်မလဲဆိုတာစဉ်းစားတာစဉ်းစားကြည့်ပါအာနာတယ်အာအကိုကြီးကခြေထောက်ကိုကင်ပြီးအော်နေတဲ့ချိန်မှာပဲသူ့ခြေဘဝကိုတယောက်ယောက်ကကင်ပြီးတော့ဆွဲလိုက်တယ်လို့မျိုးခြေဘဝကသူ့လိုလိုလဲနေရဗျာအမြန်တော့မဟုတ်ပေါ့ဗျာတဖြည်းဖြည်းနဲ့လဲနေရဗျာခြေမကတော့မှအနောက်ကိုဥလဲနေပြီခြေထောက်ကနေလဲချွတ်ခနဲ့ဖြောက်ခနဲ့အတန်းတွေမြည်လို့ပေါ့ဗျာနောက်တော့ခြေထောက်လဲတာရက်သွားတယ်ပြီးတော့မြေကြီးပေါ်ကျနေရဲ့စက်တော်တွေကသူ့လိုလိုလှိမ့်ကုန်နေဗျာအကိုကြီးတော့သတိထားမိသလားမထားမိသလားမသိပါဘူးဗျာဒါပေမဲ့ကျုံမျက်စိရှေ့မှာရင်စက်တော်တွေကဒေါ်ထွားကြီးခင်းဘက်ကိုသူ့လိုလိုလှိမ့်ပြီးသွားနေရဗျာတလုံးနှလုံးလှိမ့်တာလည်းမဟုတ်ဘူးဗျာအလုံးတွေအကုန်လုံးပြန်လှိမ့်နေတော့တာကျုပ်လည်းတော်တော်ထူးဆန်းတာနဲ့ပါဇက်တာမပိတ်နိုင်မကြည့်နေမိတယ်။ဟေ့အလက်ကောင်တို့ဘာဖြစ်ကြလဲဟ။ဒီကျဲဥပဒါကနွားတကောင်ဆွဲပြီးကျုပ်တို့နောက်ရောက်လာတာပါပဲဗျာ။ကျုပ်လည်းအကိုကြီးခြေထောက်ကိုပြလိုက်တော့ဥပဒါကမြေပေါ်မှာစောင့်ကြောင်ထိုင်ပြီးအကိုကြီးခြေထောက်ကိုကန့်ကြည့်တယ်။အာနားလိုက်တာဗျာ။အကိုကြီးကထိအောင်မခံနိုင်ဘူး။ဥပဒါကမျက်မှောင်ကျုပ်ရင်မင်းတို့ဘာလုပ်ခဲ့ရလဲခမညာ။မင်းတို့တခုခုလုပ်ခဲ့ရမို့လား။အကိုကြီးကကောင်းကျင်ပြီးတော့ကျုပ်တို့ဒေါ်ထွားကြီးခင်းကိုစက်တော်ဝင်ကောင်းမိပါတယ်ဥပဒါ။နေသမောင်မင်းတို့အခင်းပိုင်ရှင်ကခွင့်ပြုလို့ဝင်ကောက်တာလားဒါမှမဟုတ်ရင်အခင်းနဲ့ဒီတိုင်းမပြောမစုံနဲ့ဝင်ကောက်တာလားခိုးခိုးကောက်တာပါဥပဒါမင်းတို့ကလည်းခက်တာပဲကွာစက်သွန်ကောက်ရင်အခင်းပိုင်ရှင်ခွင့်မပြုရင်မကောက်ရအောင်ဆိုတာမင်းတို့မသိဘူးလားမင်းတို့မိဘတွေကမမထားဘူးလားအကိုကြီးကဘာမှမပြောတော့ပါဘူးကျုပ်ကကောင်းကျင်ရင်မှားထားပါတယ်ဥပဒါဒါပေမဲ့ဒီနေ့စက်သွန်ရတာနဲ့တော့ကိုကြီးတို့လည်းလုံမိလို့ရလှုပ်ဖြစ်သွားတာပါ
Minuga Arabequa, now so matter. By shake quimpure, thin and psychinry, lay a ganjo uyen chenryo. See you, Mashiva, see you no, mowing yawqua. By shake quimpure, loda, curabequa. Arane a good goji pitane, sino la ubata. Sina boqua. Song pina, on lampina, de luriga. Three layarego, dumia mana shena onlo. A song a jetty, tata jarequa. By shake quimpure, so in a song jagger. Pamma lope me. ခွင့်မပြုဆိုရင်တော့အဲ့ဒီအဆောင်ချက်ကစောမှာကွာအခုမင်းအကိုကြီးဖြစ်တာလေတလူပဲပေါ့ဒါဆိုရင်တော်ထွားကြီးကစောမှာကြီးပေါ့နော်ဥပဒါသူခဲမှာတရေကြီးတွေမွေးထားတာပေါ့ဥပဒါကမျက်နှာပြတ်သွားပြီကဲဒါတွေကိုပြောမနေနဲ့တော့မင်းချက်ကကိုငါပြန်လုပ်ပေးမယ်ဥပဒါကကိုကြီးချက်ကိုလဲသွားတဲ့စက်ပေါ်ကိုတွေးထွေးချလိုက်ပြသူလည်းနဲ့အဲ့ဒီတွေးတွေကိုနှံ့အောင်ပုတ်လိုက်ပြီးတော့နောက်ပြန်နေပါဖြစ
ตัวเองเลยไปอยู่จากนั้นอาจารย์มีวิโรอากูจีเงยตั้งบ่าวท่าออกไปอยู่อบิโลขนาดนี้อาจารย์ติดตัวเลยอากูจีเป็นลูกนี้ดีเลยอีกว่าฉันเอากะเป็นลูกมันนี่หรออากูจีก็ไม่ได้อยากไปรู้แล้วน้องชาวจีเลยฉันเอากะเป็นเบี้ยหน้าเบี้ยเล่จีนี่ดีเลยอากูจีเลยอุบะดาวจีวิจีสุดจะมาเลยอุบะตาเอ๋งเอาจีสุดเดินน้องสุดตัวมีอาเคเน่ปั้นเชนคุ้มมันเบี้ยวเว่จะโดนตะอุงเงยตองจะจ้องน้องมาไม่ยุ่งมีอาเกี่ยวใส่ใจจะเลิกกูมาไล่เกี
လေအငဲကောင်ပျောက်နေတယ်။အကိုကြီးကမျက်မှောင်ကျော်ရင်ဟုတ်ရဲ့လားလက်ကောင်ရ။တိတိကျကျရှာကြည့်စမ်းမအောင်။ဟုတ်ပါတယ်ကိုကြီးရ။ကျုပ်တခင်းလုံးရှာတာနှံ့နေပြီ။အငဲကောင်ကိုတွေ့ကိုမတွေ့တာ။မင်းကွာဒီကွင်းမြင့်ကြီးတဲ့ဘလို့လောက်ပြီးတော့ပျောက်เสียရှေ့မှာလေကွာ။တကယ်ပြောတာပါဆိုအကိုကြီးရ။ကျုပ်ရှာတာနှံ့နေပြီဗျ။ကျတို့ညီကိုအငင်းခုံဖြစ်နေတာဥပဒါကြည့်ရင်နေပေါင်းကွာအငဲကောင်ကတကယ်ပျောက်သွားလား။ကျုပ်လည်းခေါင်းခိုင်နေ။ဟုတ်တယ်ဥပဒါကျုံနဲ့ကျက်တော်ကောက်နေရကောင်းများခဏလေးနေလို့ကျုပ်လက်ကျင့်လိုက်တော့ငဲကောင်မတွေ့တော့ဘူးကွင်းထဲမှာလည်းနှံ့နေပြီဗျဥပဒါကသူ့မုတ်စိမ်မွေကျူတို့ကျဲတဲ့တွေကိုလက်နဲ့ပတ်သက်ရင်မင်းတို့ဟာကရိုးရိုးရိုးရဲလားကွာကဲပြစမ်းဘယ်နှမှာပျောက်သွားရလဲကျုပ်လည်းဥပဒါနဲ့အကိုကြီးကိုခေါ်ပြီးကျုံနဲ့အငဲကောင်ကျက်တော်တိုးတဲ့အခင်းနဲ့ကိုခေါ်သွားတော့တာပေါ့ဗျာဒီမှာကြည့်ပါဥပဒါကျက်တော်တောင်းမဲ့ကြံနေလူကပျောက်သွားပြီဗျဥပဒါကကျက်တော်တောင်းနာကိုကြည့်ရင်ခြေရတွေကိုလိုက်ကြည့်နေတယ်ဒီခြေရကငဲကောင်ရဲ့ခြေရတွေလားကျုပ်လည်းဥပဒါပြရတဲ့ခြေရကိုငုံကြည့်ပြီးတော့ဟုတ်တယ်ဗျဒီကောင်ခြေရပဲဥပဒါကခြေရကိုလက်နဲ့တေချာပွက်ကြည့်ပြီးတခုခုမမ်းမုတ်တယ်ဗျမမ်းမုတ်ပြီးတော့ဟိတ်ခနဲ့អော်ပြီးတော့ခြေရကိုလက်နဲ့ပုတ်ထည့်လိုက်တယ်ပြီးတော့မတက်ထရပြီးတနည်းအားကိုကြည့်ရင်မိကြီးကဒီဘက်ကိုသွားတာကွာဟုတ်ပါမလားဥပဒါအဲ့ဒီဘက်ကိုကျုပ်ရှာပြီးပြီနော်ဟုတ်ပါတယ်ဆိုမှကွာလာကွာထပ်သွားရှာကြရအောင်ဥပဒါကအောက်ကိုငုံကြည့်ငုံကြည့်နဲ့သွားတာပဲဗျကျုပ်ကလည်းမြေကြီးကိုငုံကြည့်မိတယ်အခင်းတွေကိုလူတွေတူးထားလို့မွားစာကျဲနေရမြည်တွေရဲ့နောက်ပြီးခြေရပေါင်း16000ရေပဲတွေ့တယ်။ဥပဒါဘာကိုကြည့်ပြီးသွားနေမှန်းတော့မသိဘူး။တွိုင်းတွိုင်းနဲ့ခင်းနှစ်ကလွန်ပြီးတော့ကျွတ်တို့နားရဲကြောက်ချောင်းကလေးနှစ်ပြည့်ကိုရောက်လာတယ်ဗျ။အချိန်ကလေးညနေစောင်းနေပြီ။ကွင်းထဲကကြက်သွန်ကောက်တဲ့သူတွေတောင်မှသူ့စုနဲ့သူတစ်ဖွဲ့ဖွဲ့ပြန်သွားကြပြီဗျ။ဥပဒါဆက်ကြည့်ရင်းနဲ့ချောင်းတစ်ဖက်ကမ်းမှာပေါက်နေတဲ့တင်မောင်းပင်ကြီးပေါ်မော့ကြည့်လိုက်တယ်။နှွေဆိုတော့တင်မောင်းပင်ကြီးမှာအရွက်တွေမရှိတော့ပဲအယိုးပြိုင်းပြိုင်းပဲရှိနေတော့တာပေါ့ဗျာမင်းတို့ညီကဟိုးပေါ်မှာကွာဥပဒါလက်ညှိုးထိုးတဲ့နေရာကိုကြည့်လိုက်တော့တက္ကန်းကြီးကလွဲပြီးဘာကိုမှမတွေ့ရအောင်ဗျာဥပဒါကတင်မောင်းပင်အောက်ကိုရှောက်သွားရင်အောင်မယ်အပင်မောင်းအကောင်ကိုဆန်းလာစမ်းသူဘာပြောမှန်းတော့မသိဘူးဗျာအပင်မောင်းမှလည်းဘာမှမရှိရမျက်မြင်ပဲငါခေါ်နေရလေးစင်မလာဘူးလားမင်းကိုဆန်းလာငါလှုပ်လိုက်ရမလားဥပဒါကပြောရင်းနဲ့တင်မောင်းပင်ရဲ့ပင်စီကိုလက်နဲ့တောက်ထည့်လိုက်တယ်သုံးချက်လောက်တောက်ပြီးတော့တက်ပင်ကြီးကတဝုံဝုံနဲ့လှုပ်ခတ်သွားတယ်။ကျုံနဲ့အကိုကြီးလည်းအတော်ထူးဆန်းသွားတာပေါ့ဗျာ။ဥပဒါကပင်စီနားကိုကြည့်ရင်ဒီကလေးတွေကိုလှုပ်ပေးလိုက်စမ်းကွာ။တယောက်တည်းစကားပြောနေရဗျ။နောက်တော့ဥပဒါကဒေါသထွက်လာပုံရတယ်။မင်းအပင်အောက်ရောက်တိုင်းခေါ်ထားလို့ဖြစ်မလား။ဒီကလေးတွေကမင်းနဲ့နေမယ်ပြောလို့လား။ဘာကွာချစ်လို့ဟုတ်လား။ချစ်တိုင်းခေါ်မရအောင်မင်းကတည်းရဲ့ဟုတ်ကလူကွာ။ငါတခုံးနဲ့ပြောမယ်နော်။မင်းသူတို့ကိုပြန်လှုပ်ပေးရင်လှုပ်ပေး။လှုပ်မပေးရင်တော့မင်းငါနေစရာမရှိအောင်လှုပ်ထည့်လိုက်မယ်။ဥပဒါကပြောရင်းဆိုရင်တပင်ကိုလက်ညှိုးတစ်ချောင်းနဲ့ထိုးလိုက်တယ်ဗျ။အဲဒီချိန်မှာပဲတပင်ကြီးကလေးမတိုက်ဖင်းနဲ့ချောင်းဘက်ကိုတဖြည်းဖြည်းရိမ့်သွားတယ်။ကျုံနဲ့အကိုကြီးဆိုရင်စကားတော့မပြောနိုင်ပါဘူးဗျ။တပင်တော်ဆောင်းသားမှဥပဒါကောင်းချိန်ပြီးဒီလိုမှပေါ့ကွာပြောစကားနားထောင်စမ်းပါ။ကဲကလေးတွေကိုပြန်လှုပ်ပေးလိုက်တော့ဥပဒါပြောပြီးတော့မကြဘူးတပင်ပေါ်မှာတကိုင်းကြီးတကိုင်းပေါ်မှာအငဲကောင်းကငုတ်တော့ထိုင်နေတာဗျ။အငဲကောင်းနဲ့ခလလက်မှာတော့မဲကြီးကတပင်ပင်စီကိုဖတ်လို့ဗျ။မဲကြီးကကြောင်တောင်တောင်နဲ့ဟာငါဘယ်ဟိုရောက်နေရလဲ
အကိုကြီးကတပင်ကိုဖတ်တက်ပြီးအငဲကောင်သွားခေါ်ရတယ်။မဲကြီးကတော့ကြောင်စီစင်းနဲ့တပင်ပေါ်ကနေဆင်းလာတယ်ဗျ။မင်းတို့ဘလို့လှုပ်ပြီးတပင်ပေါ်ရောက်နေရလဲ။အငဲကောင်ကဦးကြောင်ကြားဖြစ်နေပေမဲ့မဲကြီးကတပင်မဟုတ်ပါကွာ၊ခုနကအိမ်ကြီးပါကွာ။ငါ့အမင်းကလေးတယောက်ကသူ့အိမ်ကိုလိုက်ခဲ့ရင်မုန်းကျွေးမယ်၊ကြက်သွန်တွေလည်းပေးမယ်ဆိုလို့ငါလိုက်သားမိရကွာ။အိမ်ကြီးကတော်တော်ကောင်းတာကွာ။အထဲမှာလည်းမုတ်တွေစုံမယ်၊မုတ်စိမ်းပေါင်းနဲ့ကောင်းချင်းပေါင်းနဲ့ငါးကြော်ကြီးတွေနဲ့ကွာ။ငါလေသူကြွေးတာစားပြီးတော့အဲ့ဒီအိမ်မှာစော့နေရကွာမြင်းရုပ်တွေဘောလုံးရုပ်တွေအစုံပါပဲဥပဒါကတက်ပြင်းချပြီဒါဆိုရင်တော့ဥပါရှင်းရတော့မှာပေါ့ကွာပြောဆိုပြီးမဲကြီးရဲ့ကြောကုန်းကိုဘုံကနေတစ်ချက်ထုတ်လိုက်တယ်ဥပဒါထုတ်ပြီးတာနဲ့မဲကြီးထုတ်အံ့တော့တာပါပဲဗျာမဲကြီးပါဇက်သေးကနေတည့်ရွက်စိမ့်တွေအံ့ထွက်လာမနေဘူးဗျာအငေကောင်ကတော့ဘာမှမစားရသေးဘူးတဲ့သူပြောတော့သူ့ကိုလည်းအစားတွေကျွေးရတဲ့ဒါပေမဲ့သူကသူ့ကိုကြောက်ကိုစော့နေလို့မစားနိုင်ရသေးရတယ်ဗျာဒီတပ်ပမာနေတဲ့နနာဘွားမကောင်းဆိုးဝကမင်းတို့ကိုလှဲ့စားထားတာကမင်းတို့ကိုချစ်တယ်လို့လည်းပြောတယ်မင်းတို့ဘာသွားလောက်ကြသေးလဲဘာမှတော့မလုပ်အဲလုပ်တကူလို့ရှိရင်နေ့လေကထမင်းမစားခင်ဒီတပ်ပင်ကြီးအောင်မှာထမင်းနဲ့အမဲချောက်ဖုံးနဲ့ပုံပေးမိတယ်ဗျမဲကြီးလည်းလုံးမိတယ်ဟာဒီကောင်တွေကတော့မကြောက်မရွံ့နဲ့ပါလားကွာနောက်ဆိုအဲ့ဒါလို့ရှာမလို့ရအောင်ကမတည်ဘူးလေဗျမဲကြီးကသူအဲ့ဒါလို့လုပ်ရင်စက်တော့ပိုရတယ်ဆိုလို့လုံးမိတာပါဥပဒါကပြောရင်မင်းတို့တော်တော်ခက်တဲ့ကောင်းနေပဲကွာကဲကဲနေဆောင်နေပြီးပြန်ကြဆိုဟဲ့ဒါနဲ့ကျွတ်တို့လည်းကျွတ်တော်တလုံးမှမပါပဲအိမ်ကိုပြန်ခဲ့တာပေါ့ဗျာအကိုကြီးရဲ့ကျွတ်တော်တောင်းလေးကြခဲ့တယ်မဟုတ်လားအငေကောင်ရဲ့ကျွတ်တော်တောင်းကလည်းစိုက်ခင်းလေမှာကြံခဲ့တာပေါ့ရွာရောက်တော့မိုးရောင်ချုံနေပြီအဖေနဲ့မိကကျွတ်တို့ပြန်မလာသေးလို့ဆိုပြီးတော့လိုက်လာတာလမ်းကုလက်တဲတွေးကြတာပေါ့ဗျာဟဲ့ကောင်းနေနင်တို့ဘဲကိုတဝေထိုးနေရလဲပြောစမ်းဟောဆုံးတိကြီးလည်းပါလို့ပါလားအမေကဥပဒါကိုမျက်စောင်းထိုးပြီးပြောတယ်ဥပဒါကဘာမှမပြောပဲရက်ကြည့်နေလေရဲ့နင်တို့သေးဝတာပြန်ထားပြန်လာရမယ့်ချိန်ပြန်မလာကြဘူးစုံးနေများအတူတူသွားလာရတယ်လို့ဟဲအမေကကျုပ်နဲ့အကိုကြီးရဲ့နရွက်ကိုတယောက်တစ်ဖက်စီလိန်ဆွဲရင်ကျွတ်တို့ဆွဲခေါ်သွားတော့ဒါပါပဲဗျာစုံးနဲ့တွဲသွားတာမကြိုက်တဲ့အမေကစုံးကအကိုကြီးခြေထောက်ကိုရောအငဲကောင်ပြုတ်တာကိုရောကုညီပေးလိုက်တယ်ဆိုတာသိရင်ကျွတ်တို့တော့မလွယ်ဘူးဗျာဒါနဲ့ပဲအမေကိုဘာမှမပြောတော့ပဲဒီဖြစ်တွေကိုညီကိုနှစ်ယောက်တိုင်ပင်ပြီးတော့ရင်းကုန်နှုတ်ပင်နေလိုက်ကြတာပေါ့အဲ့နောက်ပိုင်းကစားပြီးအမေကချက်သွန်ကတင်းကောင်မသွားခိုင်းတော့ပါဘူးကျွတ်တို့လည်းမှတ်သွားရနဲ့အဲ့ဒီဘက်ကိုခြေဦးမလဲဖြစ်တော့ပါဘူး။ဒါနဲ့ပဲရွာလေကမကြီးရိတ်အောင်မှာညီအကိုတွေမကြီးသီးထိုင်ထုတ်ကြရဲဆိုတော့ဗျာ။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။